ပြောပြမယ့်အကြောင်းအရာကတော့ဆန်အော်ဂင်အကြောင်းပဲဖြစ်ပါတယ်။ကျမတို့ရဲ့ခန္ဓာကိုယ်မှာထိခိုက်လွယ်တဲ့နေရာ၅နေရာရှိပါတယ်။အဲ့ဒါတွေကတော့မျက်လုံး၊နား၊နှာခေါင်း၊ရှာနဲ့အရေပြားပဲဖြစ်ပါတယ်။ဟာ။ကျမတို့ရဲ့အာယုံခံအစိတ်ပိုင်းတွေကြောင့်ကျမတို့အနေနဲ့ကျမတို့ပတ်ဝန်းကျင်မှာရှိနေတဲ့အရာတွေကိုထိတွေ့ခံစားနိုင်ကြတာဖြစ်ပါတယ်။ကျမတို့ရဲ့အမျက်လုံးဟာမတူညီတဲ့အရာတွေကိုလှည့်ပတ်ကြည့်ဖို့ကူညီပေးပါတယ်။နားရဲ့အကူအညီနဲ့ကျမတို့ဟာအတန်မျိုးမျိုးကိုကြားနိုင်ပါတယ်။ကျမတို့ဟာကျမတို့ရဲ့နှာခေါင်းအကူအညီနဲ့အပြင်ရလာတဲ့အနက်အမျိုးမျိုးကိုသတိပြုမိစေပါတယ်။အနက်နဲ့အရသာဟာတစ်ခုနဲ့တစ်ခုချိတ်ဆက်နေပါတယ်အစားစားနေတဲ့အချိန်နှာခေါင်းမှာတခုခုပိတ်ဆို့မိတဲ့အခါအစားအစာဟာအရသာမရှိတာတွေဖြစ်တတ်ပါတယ်။ရှားပေါ်မှာရှိတဲ့အရသာခံနိုင်တဲ့အဖုလေးတွေဟာအစားအစာတွေရဲ့မတူညီတဲ့အရသာတွေကိုသိနိုင်အောင်ကျမတို့ကိုကူညီပေးပါတယ်။နောက်ဆုံးဆန့်အော်ဂန်တစ်ခုကတော့အရေပြားပဲဖြစ်ပါတယ်။ကျမတို့ရဲ့အရေပြားဟာထူထပ်တဲ့အလွှာတွေနဲ့ကျမတို့ကိုအပူဒဏ်အအေးဒဏ်နဲ့ယောဂဘိုးတွေမဖြစ်အောင်ကာကွယ်ပေးပါတယ်။